ကဲဒီနေ့စဉ်းစားမယ့် script ကရွှေတရားတဲ့ရွှေတရားစိတ်ရွှေရဏဆိုင်ရွှေတရားစိတ်ရွှေရဏစိတ်ရွှေရဏဆိုင်ဆိုတော့ခိုးမယ်လေဟေးအဲ့ဘာတို့ဆိုင်ရှယ်တဲ့အောင်လုပ်ပါအဲ့ဒါအဲ့ဘာလဲဆိုင်ရှယ်လုပ်မယ်လေဆိုင်ရှယ်လုပ်အော်ဒီလိုလုပ်မယ်လေငါတို့ရွှေတရားထဲမှာရောက်နေတော့ငလင်လုပ်မယ်ဘာကြီးလဲဘာကြီးလဲအဆက်ဆက်မရှိအဆက်ဆက်ရှိလေဘာလဲဟိုငလင်လုပ်မယ်လေလူတွေရွှေတွေကိုလူပြေမှာကူရတယ်ဒီလိုပဲလေအဲ့ဆိုရင်မတူးလေနင်ကခိုးတာငါပေါ်တယ်လူတာလေနူးနူးညံ့ညံ့လေးစဉ်းစားစမ်းပါအခုရိုက်မှာရွှေဆိုင်စိတ်ရွှေရနာဆိုင်လူတန်းစားအမျိုးမျိုးဝယ်လို့ရအောင်စိတ်ရွှေရနာလူတန်းဝယ်နိုင်အောင်ကို့မှာရှိသလောက်နဲ့လောက်အောင်ဝယ်လို့ရတဲ့ဈေးနှုန်းထားမျိုးစုံပစ္စည်းမျိုးစုံ item မျိုးစုံရှိရအဲ့ဆိုရင်လေဟို romantic လေးလုပ်ရအောင် romantic ဇလံပုံစံလေးလေးနင်ရဲ့မင်းသမီးလောက်လိုက်အဲ့မဲ့ယောဂတဲ့လားလားလားငါမင်းသားဆိုင်ထဲကိုဝင်ဖို့တိတ်ငယ်နေတဲ့ကောင်လေးငါ။မြေဝင်တန်းလုပ်လေ။ထုံးစံတိုင်းချင်းလေးနဲ့ကြိုးဆိုလေ။ငါဝင်တန်းဟာ customer Nails hair hips heels ass back ။ဘာသူချင်းကြီးလဲ။အဲ့ဘာကြီးလဲ။အလိုမဟုတ်ဘူး။အဲ့ထားလိုက်ပါအောင်အဲ့ချင်းလေးခဏထားခဏထား။မြင်သားဆိုင်ထဲကိုဝင်မယ်။ကောင်မလေးကကိုမဖြစ်နေလို့သူ့အတွက် anniversary လက်စွပ်ကိုဝင်မယ်။အဲ့မှာဈေးမတက်နိုင်လို့မေးလိုက်မယ်အမှငါဟိုဝင်တန်းဝဆုံလေးနဲ့အဲ့ရှင်းပြဝင်တန်းအဲ့ရိုက်တဲ့နေ့ကတော့ဝင်တန်းဝဆုံလေးဝင်ပါပေါ့ဟာပြောင်းလားရှင်းမှာချပေးထားမှလေအော်အော်အော်ဟာရှိရဲ့ရှိရဲ့ကိုတို့ဒီရွှေတရားမှာလေစိန်ရွှေပလက်တီနမ်အစရှိရဲ့လက်ဝယ်ရတွေအားလုံးကိုဈေးနှုန်းမျိုးစအများကြီးပဲရှိရဲ့ဒီလိုကိုဈေးတင်တာလေးတပ်ပြမယ်နော်ဈေးတင်တာလေးတပ်ပြရမလားတင်မလားအဲ့နဲ့မင်းသားကလက်စွပ်ပဲပြီးသူကမှလေးစီပြန်သွားအလက်စွပ်လေးစွပ်ပေးလိုက်တော့ပြန်ရှင်းလာမှာဟုတ်ကောင်မလေးကတေးသွားမှာမတေးခိုင်းပါနဲ့သူမတေးမတေးခိုင်းတော့မတေးတာပေါ့ကောင်မလေးတေးတာကောင်းငယ်မတေးမဟာမတေးခိုင်းတယ်လို့တေးရမှာတေးချက်ဇန်နာကြီးဖြစ်သွားမှာလေးနော်တေးမဖြစ်မှာအတတေးမကိုဖြစ်မှာလားအမုံမတေးခိုင်းပါနဲ့လို့သူပြန်ရှင်းခိုင်းလိုက်အဲ့ဆိုတေးတာရောမတေးတာမဟုတ်ဘူးဂျိုင်းအတိုင်ငင်နေရမျိုးဆိုရင်အတိုင်ငင်နေတာအဲ့တော့ကိုမအကြောင်းလဲတကယ်တော့ပြန်စားချင်းစစ်စစ်ပေါ့ပေါ့ဘာမှမတည်ဘူးလေမတချာမတည်အောင်မရိုက်တာပဲကောင်းပါရဲ့ဒီလိုမျိုးလေးရောအနောက်ဆက်စဉ်းစားထားလေရိုးရှင်းရှင်းလေးပဲဖိတ်ကအဲ့ဒီရွှေတရားရွှေဆိုင်ရှိကိုအဖြတ်ချမငေါနက်ကဇွန်ဘီဇွန်ဘီရေငေါနက်ကရိုးရှင်းရှင်းလေးပဲဘာမှပါဘူးငေါနက်ကဇွန်ဘီကွာဇွန်ဘီဖြစ်ပြီးတော့မှသူ့ကိုလိုက်မှာလက်လို့ရှင်ဖိတ်ကရွှေဆိုင်နဲ့ဝင်ပြေးမှာဝင်ပြေးပြီးလို့ရှင်ရှင်အမအာသူသူမောသွားသူရှင်နဲ့ဝင်ပြေးပြီးတော့သူနတ်လန်လောက်ပြေးပြီးသူခဏမောသွားရေလေးပါလေးတောက်အဲ့ချိန်ကတော့တခါဟုတ်ဖျဲပြီးတော့သူဝင်လာမှာပါအဲ့လေตัวไซน์เนี่ยဝင်ပြီးမဝင်ပြင်းနဲ့သွားရှီတွေကိုပြမှာလေးไซน์เนี่ยဝင်ပြီးไซน์เนี่ยရှီတွေလို့ပြောရိုးရှင်းရှင်းပဲกว่าแต่บ่มาป่าวไซน์เนี่ยရှီတွေကိုပြမှာမူလီရဲ့ရှီတွေဟုတ်တယ်ပြင်းပြမှာกว่าအဲ့မှာလဲချမှာခလုတ်ကြပြီးဆက်လမ်းနေသွားပါလေလဲချနေမှာအဲ့ဒါမှမလို့ပါလဲပြောမလို့ပါနေတော့ဟန်နေပါဦးဒါနဲ့ไซน์မိုင်းလောက်လူတွေအများကြီးပဲလောက်ငါတောက်ထဲပဲไลค์နာလဲဆိုမီကြီးကอ๋อဒီလိုနင့်မှာသူတို့ထူချပြီးစားခြင်းတဲ့ဟာတခုရှိနေတယ်နင့်မှာအုံနောက်ပဲနော်အုံနောက်ပဲဘာတခြားမှမစားဘူးဇွန်ဘီနဲ့ရွှေနဲ့ကဘယ်လိုဆက်ဆက်မှာလဲအဲဖိကဇွန်ဘီကိုရွှေတွေကြည့်လိုက်ပါဟုတ်လားကြည့်လိုက်ကြတော့ရွှေတွေစားလိုက်ပြောဇွန်ဘီကလူကောင်းပြတ်ဖြစ်သွားကွမ်းနေရမလားဟုတ်တယ်ကွမ်းနေရငင်းရဲ့ငလင်း script လေးပဲလုပ်လိုက်ပါဟုတ်လားဖုန်းလာနေဖုန်းလာနေ Hello Okay ဟုတ်ကဲ့ go အားပြည်တယ် go script ကပြည်တယ် go shut script ကပြည်တယ် go အရင်အဆင်ပြေတိုင်းတိုင်းမင်းလေးပဲလုပ်နေရနော်အခုအရင်အဆင်ပြေ go ကျေးဇူးပါ go နောက်ဆုံးစဉ်းစားမိရတခုပဲရှိတော့တယ်မင်္ဂလာပါရွှေတရားစိတ်ရွှေရနာဆိုင်မှာဒီဇိုင်းစမ်းပြီးရေသွေးကောင်းတဲ့လက်ဝဲရနာမျိုးစုံကိုရရှိနိုင်ပါတယ်ဟုတ်ပါရဲ့ခင်ဗျာခုဆိုရင်ရွှေဖို့အတွက်ဘာမှတွေးဝင်နေစရာမလိုပါဘူးရှစ်တလောက်တာယူပြီးတော့ရွှေတရားကိုကြွားလန်းခဲ့ပါအစဉ်ပြောင်းဆောင်ရမယ့်ဖို့အစဉ်သင့်ပါပဲအာမလဲခံဇီလဲမန်ဟော်ရီစိတ်ထားရွှေတရား